ဲ့တော့ကျွန်မတို့အခုတွေ့နေရတဲ့ချင်းချောက်မှုနံပါတ်1ကတော့ဒီလိုလိုက်ကိုညီနေတဲ့ကျွန်မတို့လို defenders တွေကိုအသက်အန္တရာယ်အစအစိုးရဌာနဆိုင်ရာတွေကလည်းသူတို့ရဲ့ဂုံတိတ်ခါကြဆင်းအောင်ကျွန်မတို့ကလုပ်တယ်ဆိုတဲ့အချို့သောအချို့သောပုဂ္ဂိုလ်များကကျွန်မတို့တရားစွဲတာတွေကြုံရပါတယ် Human Rights Defender Forum ကိုတော့လူခွင့်ရေးကိုကာကွယ်စောင့်ရှောက်နေသူတွေကိုပံ့ပိုးပေးဖို့လူခွင့်ရေးချိုးဖောက်ခံရသူတွေကိုကူညီဆောင်ရွက်ပေးဖို့ရည်ရွယ်ပြီးလှဆင်ကျင်းပနေတာပဲဖြစ်ပါတယ်ဒီ forum အနေနဲ့မြန်မာနိုင်ငံရဲ့လူခွင့်ရေးချိုးဖောက်ခံရမှုတွေအကြောင်းကိုဘာပြောခဲ့တယ်လဲကျွန်တော်တို့လေယာဉ်မြေဥပဒေမှာကျွန်တော်တို့လေသမားတွေဥပေါ်တိုက်ရိုက်အကျိုးမပြုတဲ့ဥပဒေပေါ့အဲနံပါတ်1ကပေါ့နော်ကျွန်တော်တို့ဒီချင်းရွာမြေယာကော်မတီဥက္ကဋ္ဌကိုပေါ့နော်လုတ်ပိုင်ခွင့်အများဆုံးပေးထားတာဟုတ်လားကျွန်တော်တို့လက်မခံအောင်ချင်းရွာမြေယာကော်မတီဥက္ကဋ္ဌကနေပြီးချင်းရွာဥက္ကဋ္ဌကနေပြီးတော့ထောက်ခံပေးလို့ရှိရင်အဲဒီလေယာဉ်မြေညှင်းပတ်မှုကမှန်သည်ဖြစ်စေမှားသည်ဖြစ်စေဒါကပေါ့နော်အတီယူရမယ်ဆိုတဲ့ဥပဒေရာနံပါတ်1အချက်ဒါလေသမားတွေကိုဟိုပေါ့နော်အဲလေသမားတွေကိုထိခိုက်ညံ့နာနိုင်တဲ့ဥပဒေဖြစ်တယ်နောက်တစ်ခုကဒီလေယာဉ်မြေအငင်းပွားမှုတွေကိုပေါ့ပုံမှန်22 23 24အရာပေါ့နော်အဲအငင်းပွားမှုတွေဆောင်ရွက်တဲ့အခါမှာဒီမြေယာအငင်းပွားမှုတွေကိုစစ်စစ်ဆုံးဖြတ်တဲ့အဖွဲ့ကအာဒီဥပဒေနဲ့မညီညွတ်မှုပုံမှန်16အရာပေါ့နော်ဒါကိုမြို့နယ်အုပ်ချုပ်ရေးမှူးကနေပြီးတော့မြေယာကော်မတီကိုဟိုနဲ့အရေးယူဆောင်ရွက်ပေးရမယ်ဆိုတာမျိုးကျွန်တော်တို့ဒီအဲ2012လေယာဉ်မြေဥပဒေထွက်လာပြီးတဲ့အမြို့နယ်မြေယာကော်မတီကနေပြီးတော့အမှုဆွဲပေးတဲ့ပေါ့နော်ဒီတရားရုံးတက်တဲ့အမှုတစ်ခုမှမရှိပါဘူးဒီ forum မှာပါဝင်ဆွေးနွေးသူတူဖြစ်တဲ့ဒေါ်စုစုနှွေးကတော့တောင်သူလယ်သမားတွေရဲ့နစ်နာမှုတွေအကြောင်းကိုပြောဆိုခဲ့ပါဗျ။မြန်မာနိုင်ငံရဲ့လယ်ယာမြေဥပဒေကတောင်သူလယ်သမားတွေအပေါ်တိုက်ရိုက်အကျိုးမပြုကြောင်းကိုလည်းဝေဖန်သုံးသပ်ခဲ့ပါဗျ။မကြသေးခင်ကဖြစ်ပေါ်ခဲ့တဲ့အင်းဝအချုပ်ဆိုင်ပိုင်ရှင်မိသားစုရဲ့ညှဉ်းပန်းနှိပ်စက်မှုကိုခံခဲ့ရတဲ့ကလေးတငယ်နှစ်ယောက်အမှုအခင်းနဲ့ပတ်သက်ပြီးလူ့အခွင့်အရေးကော်မရှင်ကိုယ်တိုင်ကလူခွင့်ရေးချိုးဖောက်နေတယ်လို့ဦးမျိုးဝင်းကဝေဖန်ခဲ့ပါတယ်လူခွင့်ရေးကော်မရှင်တာဝန်ကလူခွင့်ရေးရှုထောက်ကနေပြီးတော့လူခွင့်ရေးချိုးဖောက်မှုကိုအကာအကွယ်ပေးဖို့အတွက်နိလန်းတွေကိုသုံးပြီးဖြစ်ရှင်းမှာဖြစ်တယ်ဒါပေမဲ့ဟိုအရက်ထဲမှာစာမတက်တဲ့တကြီးတယောက်ကရက်ွက်ထဲရပြဿနာကိုဖြေရှင်းတဲ့နီးမျိုးကိုပညာတက်လို့ခေါ်တဲ့ကော်မရှင်နိုင်ငံတော်အဆင့်ပြည်ထောင်စုအဆင့်ကော်မရှင်နာတွေကကျင့်သုံးတာဆက်စရာကောင်းတယ်ပြောချင်တာရည်ရွယ်ချက်ကောင်းရင်ကောင်းမယ်နီလန်းမှားနေတယ်နီလန်းဒီမကောင်းတဲ့နီလန်းမှားရတဲ့နီလန်းလူခွင့်ရေးချိုးဖောက်မှုကိုလူခွင့်ရေးချိုးဖောက်တဲ့နီးနဲ့ဖြစ်ရှင်းတာမှားရင်လည်းလူခွင့်ရေးနီလန်းများဖြစ်ရှင်းနိုင်ရင်ကောင်းဆုံးပဲလို့ထင်ပါတယ်အခုလိုမျိုးလူခွင့်ရေးချိုးဖောက်ခံရမှုတွေနဲ့ပတ်သက်လို့တရားဥပဒေစိုးမိုးမှုတွေညှော်နှဲနေတာကိုတွေ့ရတယ်လို့ဒေါက်ကင်တန်းထွေးကဆိုပါတယ်ဒီလို case တွေထဲဆိုးရတဲ့ case တွေအများကြီးဆင်မတို့နေတွေမှာရောတခြားအဖွဲ့အစည်းတွေမှာလည်းရှိပါတယ်။ဒါပေမဲ့ဒီလိုမျိုးဖြစ်နေတယ်ဆိုတာကတော့စောစောကပြောသလိုပေါ့တရားဥပဒေစိုးမိုးမှုမရှိတာ။ပြီးတဲ့အခါကျရင်ငွေနဲ့ဖုံးလို့ရတယ်ဆိုတဲ့စနစ်ကြီးတစ်ခုအသက်ဝင်နေတယ်ပေါ့။ဆိုလိုတာကတော့အဲ့ဒါလိုအောက်ခြေမှာပြီးလိုက်တဲ့အမှုတွေကအများကြီးရှိတယ်။ဒါကြောင့်လေဆိုတော့တရားဥပဒေစိုးမိုးမှုကရော့နေတဲ့အပေါ်မှာတရားဥပဒေကိုနားလည်တဲ့လူတွေကပဲလက်တလုံးကြားလှုပ်သွားတာပေါ့เนาะ